ซีซีเนี่ยแหละแตก็แหละซีซ่าเอาดอกห่มนี่พี่เฮ้ยแม่เจอแล้วไทม์เนี่ยไปป๊อซิป๊อซิเปียวนะว้าบอกว่าซีซีเนี่ยนี่มาตีได้ตามเองกูก็แหละซีซ่าเนี่ยว่าบลูลงกองเลยซินซ่าเนี่ยพอรู้ล่ะแม่เนี่ยแหละเอ๊ะอาดิกากาซีซ่าน่ะปုံมันมาเว้ยไม่รู้ไม่เอาหรอกปုံมันไม่มองนี่ล่ะเว้ยฮะหูดิดูรู้สิดิก้าวอฉิงจาๆแยกมาส่วนเองมึงก้าวสักกูเปิดซะที่จะมาก้าวสักกูเปลี่ยนโนอ่ะล่ะซีซ่าตะตาสิหูพี่ยอแล้วตะคูอ่ะมันน่ะซอยดิดิก้าวสั่นโนได้ขาจายก้าวได้กว่ามาดิเอจิงอูจิงปะมีอเปียงนี่ลิ้นเลยดิได้ยังล่ะเอ้ยลิ้นเนี่ยตีเลยไอ้มีลิ้นเปี่ยวตัวมาก้าวสามองอ่ะล่ะเอนจิงด้วยกว่าเยชิด้วยก้าวหมดสิดิแล้วตะคูอ่ะมีป้ายนี่ป้ายนี่มามีป้ายใส่ดูกว่าก้าวสะถั่วมาส่วนเองอฉิงโหหม่นพี่ยอส่งหมดทันกว่าตีตาอ๋อลีบาร์นี่ซะပြီးတော့နင်းနေတာစောင့်နေတာအဲ့လိုပါမျိုးဟုတ်တယ်ဟုတ်တယ်ဟေးအဲ့လိုမျိုးမောင်းတာတွေကအင်ဂျင်ကိုလည်းထိခိုက်စေတယ်စီစားနှုန်းကိုလည်းပိုစေတယ်ကွာတီတာအားကြောင့်မပြောနဲ့မင်းအခုပြောသွားတဲ့အချက်တွေအကုန်လုံးငါမောင်းနေတဲ့ပုံစံမင်းလိုက်ကြည့်ပြီးပြောနေမင်းကလည်းဖုံးဘူးတွေကွာနေကားမမဆွဲမင်းဒါရီတီထားတင်နေပြီနောက်ထပ်လည်းရှိသေးတယ်မင်းကဟာအဲ့ဆိုရင်တော့လုတ်ပုံဆိုင်ရဲ့အေးကားမောင်းနေတဲ့ခါကျရင်ရုပ်တရက်ကွာအရှင်ကိုမြင့်လိုက်တာလေအဲပြီးကြမှာအရှင်ကိုပြန်ချော့အဲပြီးကြမှာအရှင်ကိုပြန်မြင့်အေးအဲ့လိုမျိုးမောင်းနေတာကွာဟုတ်တယ်နောက်တစ်ခုကဒီပေါ့နော်လမ်းနဲ့ရှင်ကြောပေါ့နော်အဲ့ချင်းတော့မမူတီပြီးတော့ဒီပုံမှန်အရှင်နှုံးနဲ့ပဲတနေ့တလောင်မောင်းပေါ့ကွာဟုတ်လားအဲ့တော့ခုကအဲဝင်နေပုံတင်ထားရင်လေဟောအင်ဂျင်ကပို့ပြီးတော့လုံးလုံးရတယ်ကွာအေးပေါ့အေးအဲ့ကြောင့်မလို့လေစီပူစားစီတယ်ကွာအဲအဲ့ချက်တက်ပါတယ်နောက်တစ်ခုက air filter air filter air filter မှာဖုံမှုတ်တွေအညစ်အကြေးတွေလည်းကတ်နေကွာအဲအင်ဂျင်ကလှုပ်ဆောင်ပုံရွတ်ကြစီတယ်အဲ့ကြောင့်မလို့စီပူစားစီတယ်အဲ့ကြောင့်မလို့မင်း air filter ကိုဟုတ်ကဲ့ဒီပုံမှန်လေးတန်ရှင်းလုပ်ပေးပေါ့။ကြာဒီ air filter တွေကတော့ပုံမှန်လေးလုပ်ပေးဖို့လိုတယ်ပေါ့နော်။အဲလိုတာပေါ့ကနောက်တစ်ခုကအမင်းကားတိုင်ရ၄ပေါင်ချင်းလေ။၄ပေါင်ချင်းရောတဲ့ခါကျရင်လေစီဖာနှုံးကိုလေမင်းပို့တိုးစီတယ်ကွာ။အဲချက်လက်ပါတယ်။အဲအကြောင်းမလို့အမင်းကားကား driver ပချက်မှရှိတယ်ကွာ။ဒီတကားတကားပေါင်လေ။အဲတကားပေါင်မှာအဲတိတာ၄ဖီအားအညွန့်ဆိုင်လေးရှိတယ်။အေးတိတယ်တိတယ်။အဲအညွန့်ဆိုင်လေးမှာပါတဲ့ဒီတိုင်ရ၄ပေါင်ချင်းတွေကွာ။ဒီထိန်းနိုင်တော့ပို့ပြီးတော့ကောင်းတာပေါ့ကွာ။အေးငါပြောသွားတဲ့ချက်တွေကိုမင်းပုံမှန်လုပ်ရင်တော့စီဖာတက်တာပြင်မယ်။မင်းကားကိုလည်းထိခိုက်တာနည်းစီမယ်ကွာ။မင်းဒီချက်တွေဘယ်ကနေပြီးတော့သိတာ။ဟာမင်းကလည်းစီစားနှုံးနဲ့ပတ်သက်ပြီးတော့ owner manager မှာလေ့လာကြည့်ရလေ။ဒါမင်းကစာမန်ဖတ်တာမင်းဒါပဲသိမှာ။ဒီဗီဒီယိုကြည့်ပြီးသွားပြီဆိုတော့ကိုယ်တိုင်လည်းသိရှိသွားပြီလို့ထင်ပါတယ်။နောက်လာမယ့်ဗီဒီယိုတွေကဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမလဲဆိုတာကိုစောင့်မျှော်ကြည့်ရှုပြီးတော့မိတ်ဆွေတငယ်ချင်းတွေကိုလက်တို့ပေးဖို့မမေ့ပါနဲ့နော်။ဟုတ်ကဲ့ပါ။ကျွန်တော်တို့ Suzuki စင်မှာဆူဇူကီချစ်သူများကားချစ်သူများကိုလည်းအများအားကြိုဆိုနေပါတယ်။သိလို့တဲ့အကြောင်းလေးရှိရင်လည်း comment မှာရှင်းတာမေးမြန်းနိုင်ပါတယ်။အခုလိုကြည့်ရှုပေးတဲ့သူတိုင်းကိုလည်းနောက်လာမယ့် video မှာပြန်တွေ့ကြမယ်နော်။